ထားပါတော့နော်ကိုက Itel phone တွေထဲကနေပြီးတော့ဝယ်ခြင်းတယ်ဝယ်ဖို့ကြည့်နေတယ်ဒါပေမဲ့ SoC ကိုကြည့်လိုက်တဲ့အခါမှာ Unisoc SoC တွေတုံးထားတာကိုကြတော့မကြိုက်ဘူးအဲ့လိုမျိုးတွေအတွက်ဆိုလို့ရှိရင်ဒီ Itel S24 လေးကိုကျွန်တော်ဒီနေ့မှာ showcase လုပ်ပေးမယ်အဲ့ဒီ Itel S24 မှာကြတော့သူက MDK ကနေအသစ်ထွက်ထားတဲ့ Helio G91 ဆိုတဲ့ကောင်ကိုတုံးထားတယ်ကင်မရာကလည်းထူးထူးဆန်းဆန်း108 megapixel ကိုတုံးပေးထားတယ်ဆိုတော့ S23 တုန်းကထက်ဘာတွေပိုကောင်းလာမလဲဘယ်သူတွေအတွက်ဖြစ်မလဲအဲ့ဒါကိုတစ်ချက်ကြည့်လိုက်အောင် Okay TBH Labs ကနေကြိုဆိုပါတယ်ဒီ design ပိုင်းအနေနဲ့မှာ S24 ကပြောရင် S23 တုန်းကထက်စားလို့ရှိရင်အများကြီးကို premium ပိုဆန်ပြီးတော့ပိုမိုက်လာတယ်လို့ပြောလို့ရတယ်တော်တော်လေးလှလှပပကြွကြွရွရွလေးဖြစ်သွားတယ်ပေါ့နော်မြင်လိုက်တာနဲ့ဈေးပေါ်တယ်ချိဖြစ်တယ်ဆိုတဲ့ခံစားချက်ကိုသူ့မှာမရဘူးအဲ့လို vibe မျိုးမရဘူးပေါ့သူ့ရဲ့ camera bump ကcircle ပေါ့နော်အဝိုင်းဝင်မှသူက gold accent နဲ့ဘောင်ကုတ်ပေးထားတယ်ဆိုတော့အခုနောက်ပိုင်းခေတ်စားနေတဲ့ကင်မရာသုံးလုံးပြူပုံစံတွေထက်တော့ပြောရင်ပိုအဆင်ပြေတယ်လို့ခံစားရတယ်ပေါ့နော်တခုရှိတာကသူ့ရဲ့ကင်မရာဘမ်ကအလဲတက်တဲ့မဟုတ်ဘဲနဲ့ဘယ်ဘက်ကိုနည်းနည်းပိုရောက်တယ်ပေါ့ဆိုတော့ OCD သမားတွေအတွက်ဆိုလို့ရှိရင်ဒါနဲ့တိုင်ပတ်နိုင်တယ်နည်းကြည့်ရတာလေးတမျိုးဖြစ်နေနိုင်တယ်ပေါ့နော်သူ့ရဲ့ဘက် cover မှာသူက texture plastic ကိုသုံးထားတယ်ချွေးစုံနေတဲ့လက်နဲ့ကင်တာမျိုးဆိုလို့ရှိရင်လက်ရာကတော့အတန်အသင့်တော့ထင်တယ်ဒါပေမဲ့အရင်ကြီးမြင်ရတာမျိုးတော့မဟုတ်ဒါကျွန်တော်တို့ရထားတဲ့အမဲအောင်ကိုပဲပြောတာတခြားအကြောင်းတွေမှာဆိုလို့ရှိရင်တော့ဒီတိုင်းဖြစ်ချင်မှာဖြစ်လိမ့်မယ် S23 မှာတော့ငါလိုမျိုးပဲသူကအဖြူရောင် version မှာဆိုလို့ရှိရင်နေပူထဲမှာဒီအရောင်ပြောင်းတဲ့ UV color changing plastic ကိုသုံးထားတယ်နေရောင်ထဲမှာပါတဲ့ဒီခင်ရမ်းလွန်ရောင်ကြီးပေါ့နော်အဲ ultraviolet light နဲ့ထိလို့ရှိရင်အဖြူကနေပြီးတော့ပန်းရောင်ခက်ဖြက်ဖြက်လေးကိုပြောင်းသွားမယ်ဘေးပေါင်တွေကလည်း plastic ဒါပေမဲ့ matte finish ဆိုတော့တချို့ဖုန်းတွေလိုမျိုးကြည့်လိုက်တာနဲ့ပြောင်နဲ့အဲ့လိုပြောင်းဆက်ကြီးဖြစ်နေတဲ့ plastic frame မျိုးဆိုတာမျိုးဖြစ်မနေဘူး plastic frame တော့ plastic frame ပဲပေါ့နော်ဒါပေမဲ့နည်းနည်းပိုတက်ရက်တာပေါ့ဒီချက်ကိုလည်းကျွန်တော်တို့အနေနဲ့သဘောကျတယ် fingerprint button ကို power button မှာပဲကတ်ထည့်ပေးထားတယ်ဒီ volume button တွေကကြတော့နည်းနည်းလေးမာတယ်နှိပ်ရတာနည်းနည်းခက်တယ်သူက flat frame ကိုမှအနောက်ဘက် back cover မှာလည်း cuff မလုပ်ပေးထားတဲ့အတွက်လေးတောင်ဆန်ဆန်နဲ့ boxy shape လေးဖြစ်နေတာရော 8.3 mm ဆိုတော့ဖုန်းကလည်းနည်းနည်းလေးထူတာရောနဲ့ကန်ရတာကတော့အရင်ကြီး comfortable တော့မဖြစ်ဘူးအလေးချိန်အနေနဲ့192 gram လောက်ရှိတယ်ဆိုတော့ဒါမျိုးဖုန်းတွေထဲမှာတော့ဒါပုံမှန်လောက်ပဲပေါ့နော် S23 နဲ့ရှင်လိုက်လို့ရှိရင် S24 ရဲ့ design နဲ့ build quality တွေကတိတိတသာ one step ahead ဖြစ်လာတယ်တစ်ဆင့်တိတိတသာတိုးတက်လာတယ်အဲ့ဒါကိုတော့ခံစားမိတယ်တိတ်ပြီးတော့တိုးတက်မလာဘူးလို့ခံစားရတာတော့ display ပဲသူက notch မဟုတ်တော့ဘဲနဲ့ punch hole နဲ့ဖြစ်သွားတာလွယ်လို့ရှိရင် specification က S23 တုန်းကနဲ့အတူတူပဲသူ 720p IPS LCD panel ဖြစ်နေတော့မယ် refresh rate ကလည်း 90Hz ဖြစ်နေတော့မယ် brightness က outdoor usage အတွက်ဆိုလို့ရှိရင်နည်းနည်းမှိန်မယ် color ကလည်းနည်းနည်း muted ဖြစ်မယ် 6.6 inches display မှာ 720p resolution ကလုံလောက်ရှော့မဖြစ်နေတော့ဘူးဆိုတော့တကယ်လို့ဒီဘိုင်းမှာသာ 1080p 90Hz လောက်ဆိုလို့ရှိရင်ကျွန်တော်အများကြီးကိုပို့ပြီးတော့ recommend ပေးလို့ကောင်းသွားမယ်လို့ခံစားရတယ်ဒီဈေးမှာ stereo speaker ပါလာတာတော့အားရစရာကောင်းတယ်ပြီးတော့သူမှာ DDS support လည်းပါမယ် performance ကတော့ Itel ရဲ့သုံးနေကြ Unisoc T606 ရဲ့အစား MDK Helio G91 ဆိုတဲ့ chip အသစ်ကိုသုံးလာတယ်ဒီကထွက်ထားတာတော်တော်လေးကိုမကြသေးဘူးဟိုလက်ဆက်ပဲရှိသေးတယ်ပေါ့နော်သူလွန်ခဲ့တဲ့3နှစ်လောက်ကထွက်ထားတဲ့ Helio G88 ကိုမှ ISP ပြောင်းထားပြီးတော့ refresh လုပ်ထားတာလို့ပြောလို့ရတယ် ISP ဆိုတာ image signal processor ပေါ့နော်ကင်မရာဘိုင်းနဲ့ပတ်သက်တဲ့အပိုင်းလေးပြောင်းထားပြီးတော့ကျန်တဲ့ဟာ G88 နဲ့တော်တော်လေးတူတယ်သူ12 nanometer fabrication ပဲထည့်ထားတဲ့ core တွေရော speed တွေရောအကုန်လုံးအတူတူပဲဆိုတော့မတူတာဆိုလို့ကင်မရာမှာ G88 မှာ64 megapixel ထိ support လုပ်မယ် G91 မှာ108 megapixel ထိ support လုပ်မယ်အဲ့ဒါပဲကွာအောင်မယ်ပေါ့နော် Itel က108 megapixel ကင်မရာထည့်ခြင်းလို့ G88 ကိုမရွေးဘဲနဲ့ G91 ကိုရွေးလိုက်ပုံရတယ်ဆိုတော့CPU performance က Snapdragon ဘက်ကနေသွားရှင်လိုက်လို့ရှိရင် Snapdragon 680 ဝန်းကျင်လောက်တော့ရမယ်သုံးရတာမှာလည်းဒီ SoC က 720p 90Hz မှာတော့ကောင်းကောင်းလေး smooth ဖြစ်တယ်အရင်ထစ်နေတာတွေစောင့်နေရတာတွေအဲ့လိုမျိုးမရှိဘူးဆိုတော့ user experience အရပြောရမယ်ဆိုရင်ဒီ S23 တုန်းကထက်ပိုကောင်းလာတယ် T606 နဲ့ရှင်လိုက်မယ်ဆိုလို့ရှိရင်เนาะ GPU score က80%လောက်ပိုများလာတယ်ဆိုတော့ game ဆော့ရတာမှာလည်းတော်တော်လေးကိုပိုအဆင်ပြေသွားတယ် MLBB လောက်တော့အခုဒီ setting မှာကောင်းကောင်းဆော့လို့ရတယ် software ကသူက Android 13 base Itel OS 13.5 ဆိုတဲ့ကောင်သုံးထားတာအခုမှထွက်တာဆိုတော့ပြောရရင်Android 14 ကဖြစ်တဲ့နေပြီပေါ့နော်အသစ်ထွက်တဲ့ဖုန်းတစ်လုံးအနေနဲ့ Android 14 base ဖြစ်တဲ့နေဒါပေမဲ့ဒီဈေးဝန်းကျင်ဖုန်းတွေမှာတော့ Android 13 ဖုန်းတွေကအများကြီးရှိနေသေးတယ် Android 14 အထိ update ပေးမယ်ဆိုလို့ရှိရင်တော့ဒါကနားလည်ပေးလို့ရတယ် Itel OS မှာဒီ dynamic bar လိုမျိုး function တွေတို့เนาะ Aviana လိုမျိုး function တွေတို့ပါမယ် Aviana ဆိုတာကျတော့ large language model based AI ပေါ့ dynamic bar ကတော့အားသွင်းတဲ့အချိန်တို့ဘာလို့ဆိုလို့ရှိရင်ပြီးတော့ဒီ background call တွေဘာတွေပြတာမျိုးတို့ဘာလို့ဆိုလို့ရှိရင်เนาะ
အသုံးဝင်နေတော့အသုံးဝင်တယ်ဆိုတော့ G91 ကိုပါတကူးတကထဲသုံးထားရတဲ့သူ့ရဲ့108 megapixel main camera ရောဘယ်လိုနေလဲဒီလိုဖုန်းမျိုးမှာပါတဲ့ camera အနေနဲ့ကကျွန်တော်ထင်ထားတာတိတ်တော့ကောင်းမှမဟုတ်ဘူးလို့ထင်နေတာပေါ့နော်ဒါပေမဲ့ထင်တဲ့ထက်တော့အများကြီးပိုကောင်းပါတယ်ဆို S23 တုန်းကနေဆိုလို့ရှိရင်တော့စီနဲ့ရေလောက်ကိုကွာတယ်108 megapixel မို့လို့ဒီလေးတွေကအများကြီးပါတဲ့အပြင်ကို 3x digital zoom နဲ့ crop ပြင်အောင်မှာအဆင်ပြေနေသေးတယ်အဲ့လိုပုံမျိုးတွေကိုရတယ်ပေါ့နော် image processing ပိုင်းမှာလည်း G91 မှာသုံးထားတဲ့ ISP ကတော်တော်လေးကိုပိုကောင်းလာတဲ့ပုံစံကိုတွေ့ရတယ်တော်တော်ခက်မိသွားတယ်ပေါ့နော်လိုလိုက်မကြတကြ indoor အနေထားမျိုးမှာတော့မှ noise blur နဲ့မဟုတ်ဘဲနဲ့သုံးရတာအဆင်ပြေတဲ့အနေထားမျိုးလေးတွေထွက်တယ်။အော်ဒါနဲ့တော့ camera နှလုံးပါတာဆိုပေမဲ့နောက်တစ်လုံးကတော့ depth sensor လား QVGA sensor လားအဲ့ဒါကိုမသိဘူး specification တွေမှာမရေးထားဘူး။ပြောရရင်တော့တစ်လုံးပဲပါတဲ့သဘောပါပဲ။ဆိုတော့ test shot လေးတွေရိုက်ထားတာလေးတွေကိုတော့ဒီမှာတစ်ချက်ကြည့်လိုက်လို့ရပါပြီ။ Battery လည်းသူက9000 mAh ကိုမှ low power SoC နဲ့တွဲထားတာဆိုတော့တော်တော်လေးကိုအားခံတဲ့ထဲမှာပါတယ်။ဘာမှမသုံးမင်းနဲ့ standby ပဲထားမယ်ဆိုလို့ရှိရင်တလားခွဲလောက်ထိကိုထားလို့ရမယ်။ YouTube ကြည့်မယ်ဆိုလို့ရှိရင်9နာရီခွဲလောက်ထိစက်တိုက်သုံးလို့ရမယ်။ game ဆိုတာမှာ9နာရီဝန်းကျင်လောက်ထိရမယ်။အပြန်သွင်းမယ်ဆိုလို့ရှိရင်သူက18W fast charging ပါလာမယ်။မိနစ်40အားသွင်းမယ်ဆိုလို့ရှိရင်90%နှုန်းပြည့်မယ်။ဈေးကကြတော့ 8GB 128GB version ကို4,29,900 8GB 256GB version ဆိုလို့ရှိရင်4,59,900ဆိုတော့S23 တုန်းကထက်တသိန်းကျော်လောက်တော့ပိုများသွားတယ်ပေါ့နော်။ကြာဒီ SoC နဲ့ camera module ကြောင်းနဲ့အဲ့နှစ်ခုနဲ့ပေါင်းတသိန်းပို့မယ်။ဘာပဲဖြစ်ဖြစ်သူ့ရဲ့ space improvement ကတော့တသိန်းကျော်ထက်ကတော့တန်တယ်လို့ကျွန်တော်တို့အနေနဲ့မြင်တယ်ပေါ့နော်။ဆိုတော့အဆုံးသတ်ပြောရမယ်ဆိုလို့ရှိရင်တော့ဒီဖုန်းက4သိန်းဝန်းကျင်မှာ design နဲ့ build quality နဲ့အဆင်ပြေတယ်။ stereo speaker မိုက်တယ်။ camera သူ့ဈေးမှာကောင်းတဲ့ထဲမှာပါတယ်။ battery တော်တော်လေးခံတဲ့ထဲမှာပါတယ်။ပြောရရင် display တစ်ခုလောက်ကိုတော့အားမရဘူးပေါ့နော်။အဲ့ဒါမျိုးတော့ရှိမယ်။ကျန်တာကတော့သူ့ဈေးနဲ့သူ fine လို့ပဲပြောရမှာပဲ။ဆိုတော့ခင်ဗျားတို့ရောဒီဖုန်းကိုဘယ်လိုမြင်လဲ Unisoc SoC တွေမဟုတ်တော့ဘဲနဲ့ Helio G91 သုံးလာတာကိုရောဘယ်လိုသဘောရလဲသဘောကျလုံလောက်တယ်လို့ထင်လားအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့